တောက်တော်ရေအမြဲကပ်ပါဂါရာရီမန်နန်ရေအမြုပ်ထအောင်မရွချင်နေပါဖျားပန်းအမြဲတမ်းလလန်ဆန်းဆန်းဖြစ်အောင်ထားမယ်တောက်တော်ရေချမ်းလေးကိုလည်းအမြဲတမ်းအေးနေအောင်ထားမယ်ဆိုရင်အိမ်တွင်းလေအေးချမ်းစီးပွားရေးလေဖြောက်အဆတ်ဆရရာဆင်ပြေပါပါတောက်တော်ရေဒီနေ့ဘယ်နှခါလဲတုံးနှစ်ခါတဲ့နှစ်ခါလဲတဲ့သူအတော်နေမယ်ထင်ပါတယ်ကဲကိုကရေဒီနေ့ဘယ်နှခါတောက်တော်၁၀ခါလောက်တောက်တယ်တတော်တရားချပါတယ်ဖះကြတော့ရေငတ်ထားတယ်ကိုကြတော့စားတိုင်းတောက်တယ်အမှန်ကကိုရေတောက်တိုင်းဖះကိုတောက်တော့ရေလဲပြီးကမယ်ဆိုရင်ပိုကောင်းပါတယ်ဒီလောက်ကြီးအထိမလဲနိုင်ဘူးဆိုရင်တော့မနေ့တစ်ခါနေ့လယ်တစ်ခါညတစ်ခါတစ်နေ့၃ချိန်လောက်တောက်တော့ရေလေးလဲပြီးကရင်ပိုကောင်းပါတယ်ကိုရေတောက်တိုင်းတောက်တိုင်းလည်းပဲကိုပစတဲ့ရေမတောက်ခင်ကိုတောက်မဲ့ခွက်ကိုလက်နဲ့ကန်ပြီးမြတ်စွာဘုရားရှင်ကိုတောက်တော့ရေလှူဒန်းပါတယ်လို့စိတ်ကအာယုံပြုပြီးမြတ်စွာဘုရားရှင်ကိုတောက်တော့ရေကလိုက်ပေါ့ကိုတောက်တဲ့ရေအိုးစင်နားလေးကနေပြီးကတ်လိုက်ရမှာပဲဖះစီသွားပြီးကက်ဆရာမလို့ပါဘူးဘယ်နေရာမှာပဲရက်ပြီးတောက်တော့ကိုရေတောက်တိုင်းမျက်စောဖះကိုတောက်တော့ရေချမ်းလှူဒန်းပြီးမှကိုကဆွန့်တော့ပါအရက်သမားပြီးရသမားတချို့တော့အရက်တောက်ခံနေပြီးရတောက်ခံနေကိုတောက်မဲ့ပလင်ကိုအရက်သမားနဲ့ကိုကြီးကျော်ကိုပတ်သားတဲ့အနေနဲ့တစ်ခုရှိလက်နဲ့မြှောက်ပြီးအာယုံပြူသေးတယ်မဟုတ်လားကိုကြီးကျော်တပည့်တွေထဲတော့ဖះတပည့်တွေကတာမှဖြစ်ပါပါတောက်တော့ရေတခုတည်းမဟုတ်ပါဘူးဘာပဲဆက်ဆာတကြားလုံးလေးပဲငုံငုံနေကြစီလေတထုပ်ပဲဆက်ဆာမြတ်စွာဘုရားကိုစိတ်ကအာယုံပြုပြီးကပ်ပြီးတော့မှစားပါမစားခင်တရဏဂုံလေးပါလေးလည်းရစ်ပေါ်တရဏဂုံရွတ်နေတဲ့အချိန်မြတ်စွာဘုရားဖုံးပေးနေတဲ့အချိန်လို့သဘောထားပါတရဏဂုံ၃ခေါက်လောက်ယူပြီးသွားပြီဆိုမှမြတ်စွာဘုရားဖုံးပေးပြီဖြစ်လို့တပည့်တော်ကိုစေးဖြစ်စွန့်တော်မူပါလို့စွန့်ပြီးစားပါမြတ်စွာဘုရားရှင်ကတကိုးနဲ့ဖုံးပြလိုက်တာဆိုတော့ခဏလေးနဲ့ပြီးပြီပေါ့ယောဂီတို့ကရောစွန့်စားရတာကြိုက်တယ်မဟုတ်လားဒီတော့ဖះကပ်ပြီးစွန့်စားလိုက်တော့စွန့်စားတဲ့သူဖြစ်သွားတာပေါ့နိဗ္ဗာန်ဆိုတာစွန့်စားတဲ့သူတွေမှရောက်မှာပါအဲ့ဒီတော့ဖះပဲမညိုးပါစေနဲ့တောက်တော်ရေချမ်းမနှွေးပါစေနဲ့ဒါကအရေးကြီးပါတယ်အမောင်ကိုပျောက်ပြီးအလင်းရောက်ပါစေလို့အရှင်သန္တာတိကအရွှေပါရမီတော်ရက်ကဟောကြားခဲ့ပါတယ်